ထောက်ကျက်နယ်မြေရဲစခန်းမှာအမှုမဖွင့်ပေ28နာရီချုံနောက်ခံထားရတာကြောင့်နှစ်နာရီလို့ဆိုပြီးကာယကံရှင်အမျိုးသမီးကဇန်နဝါရီလ10ရက်နေ့မှာသတင်းစာရှင်းလင်းခဲ့ပါတယ်။သတင်းစာရှင်းလင်းမှုကိုမြန်မာ Journalist ကွန်ရက်ရုံးကမှဇန်နဝါရီလ10ရက်နေ့ကပြုလုပ်ခဲ့တာဖြစ်ပါတယ်။နှစ်နာရီလို့ဆိုတဲ့မဆုစုဝင်းဝါကပြောကြရမှာတော့ပြီးခဲ့တဲ့2018ခုနှစ်မေလအတွင်းကသူမရဲ့အကြွေးရှင်ကသူမကိုရွှေခိုးတယ်လို့ဆိုကရဲစခန်းမှာတိုင်ကြားခဲ့တယ်လို့ပြောပါတယ်။အဲဒီအတွက်ထောက်ကျက်နယ်မြေရဲစခန်းကမဆုစုဝင်းဝါကိုအမှုဖွင့်လင့်ခြင်းမရှိဘဲ2018ခုနှစ်မေလ5ရက်နေ့ညနေ9နာရီကနေမေလ6ရက်နေ့ည9နာရီအထိဖမ်းဆီးချုံနှောင်ထားခဲ့တယ်လို့ပြောပါရယ်။အဲဒီလို28နာရီချုံနှောင်ထားပြီးတဲ့နောက်အာမခံနဲ့ပြန်လှုပ်ပေးခဲ့ပြီးမဆုစုဝင်းဝါကနင့်နာရီလို့ဆိုကထောက်ကျက်နေမြေရဲစခန်းမှာအမှုပြန်ဖွင့်ခဲ့ပေမယ့်အမှုနဲ့ပတ်သက်ပြီးထောက်ကျက်စခန်းမှုကတရားရုံးကိုဥတိုက်လျှောက်ထားဖို့ကိုသာအကြောင်းပြန်ကြားခဲ့တယ်လို့မဆုစုဝင်းဝါရဲ့ပြောကြားချက်အရသိရပါရယ်။ဒါကြောင့်မဆုစုဝင်းဝါကတရားရုံးမှာဥတိုက်လျှောက်ထားခဲ့ပေမယ့်တရားရုံးကအမှုကိုပါလတ်ခဲ့လို့ခရိုင်တရားရုံးကိုဆက်လက်ပြီးဥတိုက်လျှောက်ထားဖို့အမှုရဲစစ်ဆေးချက်ကိုထုတ်ယူခဲ့တယ်လို့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါရယ်။မဆုစုဝင်းဝါဟာသူမရဲ့အကြွေးရှင်ထံကနေ70သိန်းကိုအတိုးနဲ့ချေယူခဲ့ပြီးနောက်တစ်ကြိမ်ငွေထက်ချေဖို့အသွားမှာအကြွေးရှင်ကကိုယ်တိုင်ငွေမလွှဲတဲ့အတွက်ရွှေပေါင်ယူဖို့သူမထံရွှေပေးခဲ့တာဖြစ်ပြီးသူမကခိုးယူခဲ့တာမဟုတ်ဘူးလို့ဖြစ်စဉ်နဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပြောကြားခဲ့တာဖြစ်ပါရယ်။ဒါကြောင့်သူမအနေနဲ့ကျူးလွန်ခြင်းလည်းမရှိတဲ့ကိစ္စရဲ့အပေါ်ရဲစခန်းက28နာရီကြာချုံနောက်ထားခဲ့မှုကိုနင့်နာတယ်လို့ဆိုပြီးမဆုစုဝင်းဝါကရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှူးချုပ်နဲ့သက်ဆိုင်ရာဌာနအသီးသီးကိုတိုင်ကြားခဲ့ပြီးဖြစ်တယ်လို့သတင်းစာရှင်းလင်းပွဲမှာပြောကြားချက်တွေအရသိရပါဗျာ။